ဆက်သွယ်ရန်ဖုန်းနံပါတ်ဒီအိမ်တော်ရေးဖောက်ပြန်တဲ့ဇလန်းစတင်ရဖြစ်တဲ့ကျွန်တော်နဲ့သူစတင်ဆုံတွေ့ကြပုံကတကယ်ကိုစမ်းကြဲလှပါတယ်ဒီလိုပြောတာကကျွန်တော်ရဲ့လူမှုရေးဖောက်ပြန်မှုအတွက်စင်ကြီးပေးခြင်းလို့မဟုတ်ရပါဘူးခမားအနေနဲ့ဇလန်းကိုအဆအဆုံနားထောင်ပြီးတဲ့နောက်မှာကျွန်တော်အလကားကောင်းမယ်လို့သတ်မှတ်မယ်ဆိုရင်လေကျွန်တော်အနေနဲ့ဘာမှစော်ရကတက်နေမှာမဟုတ်ပါဘူးအဲ့ဒီနေ့ကကျွန်တော်ဟာငါဘာရီခန်းစားနေရလဲမင်းနားမလဲပါဘူးဆိုတဲ့အတန်ကြောင့်အဲ့နေရကနေရုတ်တရက်နိုးလို့လာခဲ့တယ်။ကျွန်တော်အဲ့ရနိုးလာလာချင်းမှအဲ့ဒီအတန်ကိုကြားလိုက်ရတာလည်းဖြစ်နိုင်ပါတယ်။ကျွန်တော်အနေနဲ့သိချာမသိနိုင်ပါဘူး။အတန်ကကျွန်တော်နေတဲ့အခန်းရဲ့အောက်ထက်၃လွာကလာတဲ့အတန်ဆိုတာကတော့သိချာတလောက်ပါပဲ။အောက်ထက်ကလင်မယားရန်ဖြစ်နေပုံရပါတယ်။သူတို့လင်မယားခုတလောမကြာခဏဆိုသလိုရန်ဖြစ်စကားများတတ်ကြတယ်။ကိုနဲ့ယင်းနှီးဆုံးဖြစ်တဲ့ကိုမိမကတော့ကိုကိုနားမလဲဘူးလို့ခန့်စားနေရတယ်ဆိုတော့ဒီလူဘဝကတော်တော်အထီးကျန်ပါပဲလို့တွေးမိပြီးကျွန်တော်မှမစီမဆိုင်စိတ်မသက်မသာဖြစ်သွားတယ်။တဆက်တည်းမှာပဲငါမိမကတော့ငါ့အပေါ်အဆဆရရနားလဲရှာတယ်လို့လည်းတွေးမိသွားတယ်။ညတော့ကမိမကသူ့နားရက်မလို့ကျွန်တော်နဲ့ဗီဒီယိုကောပြောချင်ပေမဲ့ကျွန်တော်မှက deadline နီးနေတဲ့ design နေအပိသက်ဖို့ရှိနေတာကြောင့်မပြောနိုင်တာကိုတော့သူကမယုံသင်္ကန်းနဲ့ဟိုဟိုဒီဒီမေးခွန်းနေမထုတ်ပဲနားလဲပေးရှာတယ်မဟုတ်လားအောက်ထက်ကလူကလည်းသူ့မိမကသူ့ကိုနားမလဲဘူးလို့တကယ်ခံစားနေရတာဟုတ်ချင်မဟုတ်မှာပါဒီတိုင်းရန်ဖြစ်စကားများတော့စကနာထိုးချင်လို့ပြောလိုက်တာလည်းဖြစ်ရင်ဖြစ်နိုင်တာပဲအဲ့လိုအိယာတွေကမထားသေးပဲတောင်းတောင်းအီအီစဉ်းစားနေတော့မှာပဲကျွန်တော်ဖုန်းကမြည်လာခဲ့တယ်ဟယ်လိုကိုလင်းသူလားရှင်ဟုတ်ပါတယ်ဟုတ်ပါလေဒီမှာဦးလေးကြီးတယောက်လမ်းပေါ်မှာရုတ်တရက်တတိလစ်သွားလို့အခုခေါ်တာသူ့ဖုန်းပါသူ့ဖုန်းထဲမှာအကို့နံပါတ်တခုတည်းမှတ်ထားတာရှိတယ်အဲ့ဒါမြင်မြင်လေးလာခဲ့ပြီပါတစ်ဖက်ကအဲ့ဒီလိုခက်လောလောလေးတန်းနဲ့ပြောလာတော့ကျွန်တော်လည်းရုတ်တရက်လန့်သွားပြီဟုတ်ကဲ့ဟုတ်ကဲ့ဘယ်ကိုလာမလဲပြလို့ပြန်ပြောလိုက်မိတယ်တစ်ဖက်ကပြောတဲ့လိပ်စာကိုမှတ်လိုက်ပြီးဖုန်းချပြီးတော့မှကျွန်တော်ကိုခေါ်သွားတဲ့ဖုန်းနံပါတ်ကိုပြန်ကြည့်လိုက်ပြီးတော့ကျွန်တော်မသိတဲ့နံပါတ်အစိမ်းကြီးဖြစ်လို့နေတယ်ဒီတော့မှကျွန်တော်လဲဒါခစ်ပေါ်လိန်နီးအစ်စ်များလားလို့တွေးမိသွားတယ်။ကျွန်တော်အလုတ်ကအလုတ်တန်း graphic design နဲ့တရုတ်ဖော်ပုံဆွဲတဲ့သူဆိုတော့ကျွန်တော်မှကနံပါတ်အစိမ်းနဲ့ဖုန်းဝင်လာရင်လဲအလုတ်အမဲသူအစ်စ်များလားဆိုတော့မျှော်လင့်ချက်နဲ့ခင်ရတာပဲ။အဲ့ဒါကြောင့်ဖုန်းဝင်လာလာခြင်းတော့ကနံပါတ်အစိမ်းဖြစ်နေတာကိုသတိမထားလိုက်မိတာ။ဒါပေမဲ့လိန်နီးအစ်စ်ဆိုရင်လဲဒီနီးကတော်တော်ကြောင်တောက်တောက်နိုင်တာပဲ။မဟုတ်ဘူးလား။လမ်းပေါ်မှာမိလဲတဲ့ဦးလေးကြီးတယောက်ရဲ့ဖုန်းထဲမှာမှတ်ထားတဲ့ဖုန်းနံပါတ်ကတခုပဲရှိတဲ့။အဲ့ဒီနံပါတ်ကလည်းကျွန်တော်နံပါတ်ဖြစ်နေတယ်တဲ့။ဘလို့လူမျိုးကဖုန်း contact ထဲမှာနံပါတ်တခုတည်းရှိမှတယ်လေ။တကယ်ပဲအဲ့ဒီလူကြီးရဲ့ဖုန်းထဲမှာကျွန်တော်နံပါတ်တခုတည်းပဲရှိတယ်ဆိုရင်လည်းအနည်းဆုံးတော့သူ့ဖုန်းနံပါတ်ကိုကျွန်တော်သိနေရမှာပေါ့။ခုတော့ဒီဖုန်းနံပါတ်ကကျွန်တော် contact ထဲမှာမရှိသလို call history ထဲမှာလည်းလုံးလုံးမရှိဘူး။ဒီလိုတွေးမိတော့ခုနကအလန့်တကြားဖြစ်မိသွားတာကိုဘတာကိုပြန်ရည်ချင်းမိသွားတယ်။ဒါနဲ့ပဲလေရင်လည်းနည်းနည်းပပယုတ်တိရှိအောင်လိန်စမ်းပါကွာလို့စိတ်ထဲကကြွေးလိုက်ပြီးကျွန်တော်လည်းပြန်အိမ်မရမဲ့အတူတူဧကန်ထဲကဆက်တီမှာထိုင်ရင်စီဂရက်တလေးထိုင်ဖွာနေလိုက်တယ်စီဂရက်ကုန်သွားတော့လည်းအေးကောင်းကောင်းမဝသေးတာနဲ့ဆက်တီပေါ်မှာဆက်မိန်နေရင်ကုနာကဖုန်းနောက်တစ်ခါပြန်လာရင်ဘာပြောရကောင်းမလဲလို့ကြွေးနေလိုက်တယ်ဒါပေမဲ့လည်းဖုန်းကပြန်မလာခဲ့ဘူးဒီတော့လည်းကျွန်တော်မှာတောင်တွင်းမြောက်တွင်းနဲ့စိတ်ပူတယ်လို့ဖြစ်လာမိပြန်တယ်အဲ့လမ်းမပေါ်မှာတတိလစ်သွားတယ်ဆိုတဲ့လူကြီးကတကယ်ပဲကျွန်တော်တည်တဲ့လူတယောက်ယောက်ဖြစ်နေကဘယ်လိုလုပ်မလဲ။တွားကြည့်လိုက်ရရင်ကောင်းမလား။လူလိန်နေဆိုရင်တော့ဖုန်းဆက်တဲ့ကောင်မလေးပြောတဲ့နေရာအိမ်နဲ့တိတ်မဝေးဘူး။လူပြတ်တဲ့နေရာမျိုးလည်းမဟုတ်ဘူး။လေးတောင်ကန်လမ်းပေါ်ကအတင်းကြိုက်မှတ်တိုင်နာမှာတဲ့။သူ့ဝင်နာဘောလုံးကွင်းနာပေါ့။အဲ့လိုနေရာမျိုးမှာနေကင်းကြောင်တောင်ကြီးအန်ဒီရဲ့ကြီးကြီးမားမားကြုံရစရာတော့မရှိတော့ပါဘူး။နောက်ပြီးကျွန်တော်မှကမိမနာရဲ့ဆိုဗီဒီယိုကောနဲ့ဖုန်းပြောတလားနှစ်ခါလောက်တငယ်ချင်းနေနဲ့ဘီယာတောက်တာလွဲလို့အလုတ်ပြီးအလုတ်နဲ့အိမ်ထဲမှာပိတ်မိနေကြတာလဲကြာပြီဒီကိစ္စကဘာပဲဖြစ်ဖြစ်အတွေ့အကြုံရစရာအစ်အစံစိတ်လှုပ်ရှားစရာလေးတခုတော့ဖြစ်သွားနိုင်တာပဲဒီလိုအတွေ့နဲ့ကျွန်တော်လည်းမျက်နှာတက်ပြီးတိုက်ပေါ်ကဆင်းလာခဲ့လိုက်တယ်အရေးအကြောင်းဆိုအကူညီရအောင်အိမ်သားကအသည့်တက္ကစီတစ်စီးကိုဈေးမမေးပဲငှားလိုက်တယ်ကားပေါ်တက်မိတယ်ဆိုရင်မကျွန်တော်ဆုံးဖြတ်ချက်မှတ်နေဆိုတာသိလိုက်ရတယ်ဘာလို့လဲဆိုတော့ရှေ့မှာကြုံရမယ်ဘာမှမသိတဲ့ကိစ္စအတွက်စိတ်လှုပ်ရှားလာလို့ကျွန်တော်မှဒီလိုစိတ်မလှုပ်ရှားတာအတော်လေးကြာပြီကားနောက်ကြီးမှန်ထဲမှာမြင်ရတဲ့ကျွန်တော်မျက်နှာကတော့အခြေအနေမကောင်းငကိုကလေးကပိန်ရတဲ့ကြားထဲစပင်က3လစာလောက်ရှည်ပြီးဘုတ်တိုက်ဖြစ်နေတယ်အေးရေးပြက်တာတွေများတော့ပချောင်နှချောင်ကျပြီးမျက်တွင်းကလည်းဟောက်ပက်ဖြစ်လို့နေတယ်အေးအစာလေးလည်းနည်းနည်းဂယူးဆိုင်အောင်မှာပဲ
အတင်းတိုင်းမှတ်တိုင်းနာရောက်တော့လမ်းပေါ်မှာလူရုပ်စုရုပ်စုဖြစ်နေတာမျိုးမတွေ့ရဘူးအားလုံးပုံမှန်ပဲကားမှတ်တိုင်းမှာလူနေနေပါပါပဲရှိတယ်ထွက်လာမိလက်စားနေဆိုတော့ကျွန်တော်လည်းမထူးဘူးဆိုပြီးကုရင်ကဖုန်းကိုပြန်ခေါ်လိုက်တယ်တစ်ဖက်ကဖုန်းဆက်တဲ့ကောင်မလေးအတန်ပဲပြန်ထူလာတယ်ဟယ်လိုလူနာအသေးအတန်ဖြစ်နေလို့ညီမအရေးပေါ်ကားခေါ်ပြီးစံပြစင်းုံရောက်နေပြီကိုအရေးပေါ်ဌာနအောင်အမြင်လာခဲ့ပါဒီလိုပြောလာတော့ကျွန်တော်လည်းရုတ်တရက်ချိမကင်မိလက်မကင်မိဖြစ်သွားတယ်။ဆေးရုံရောက်မှလူအုပ်စုနဲ့ဆေးဖို့ဆိုပြီးပတ်စံအတင်းဝိုင်းတောင်းတာတို့ဘာလို့များလုံမာလား။ဒါမှမဟုတ်အတိတ်တယောက်ယောက်တကယ်များဒုက္ခရောက်နေရလား။ဝေခွဲမရပြီမကားကိုဆံပြဆေးရုံကိုမောင်းခိုင်းလိုက်မိပြီ။အပေါဝါကိုရောက်တော့တတိနေနဲ့ပြန်ကက်လာတာနဲ့ကားပေါ်ကမစင်သေးပဲဖုန်းအရင်ပြန်ဆက်လိုက်တယ်။စိတ်မကောင်းမှကိုဆုံးသွားပြီ။ကျွန်တော်ကားပေါ်ကနေကမူးချူရုံနဲ့ဆင်ပြီးသူပြောတဲ့နေရာကိုအပြေးလွှားရောက်သွားတော့အဝိဖြူအုပ်ထားတဲ့အလောင်းစင်တစ်ခုနဲ့ကောင်မလေးတယောက်ကျွန်တော်ကိုစောင့်လို့နေတယ်။ဘေးမှာအော်ဟင်းကြီးညူနေတဲ့လူနာတွေစိုးရိမ်တကြီးလူနာရှင်တွေနဲ့ဆေးရုံဝန်ထမ်းတွေပြားပန်းခတ်လို့နေတယ်။အပြင်ကလာတဲ့ဆေးရုံကားတန်းတစီစီကိုလည်းကြားနေရသေးတယ်။ဒီလိုအခြေအနေတွေကြောင့်ကျွန်တော်မှချွေးစည်းတွေပြန်လာပြီးရုပ်ရှင်တွေရလို့အလောင်းစင်ရှိရာကိုဖုတ်ကောင်တကောင်လိုတလန်းချင်းရှောက်သွားလိုက်မိတယ်။နောက်ရောက်တော့ကမလီယာစာနာတဲ့ကြည်နဲ့ကြည်ရင်အလောင်းပေါ်ကအဝတ်ကိုဖယ်ပြတယ်။ပြီးတော့ကျွန်တော်လက်ထဲကိုဖုန်းတစ်လုံးထိုးပေးတယ်။သူ့ဖုန်းအကိုလူသေးရဲ့မျက်နှာကိုမကြည့်ရသေးတဲ့အရနဲ့ကျွန်တော်လည်းဖုန်းကိုငုံကြည့်လိုက်မိတယ်။ဖုန်းကကီးပတ်ဖုန်းအစုပ်လေးပါ။လော့ဒီဘာတွေမချထားဘူး။ဟုတ်ပါတယ်။ contact list ထဲမှာမြန်မာလိုပဲလင်းသူလို့မှတ်ထားတဲ့ကျွန်တော်ဖုန်းတစ်လုံးကလွဲလို့ဘာမှမရှိပါဘူး။ call history ထဲမှာလည်းဘာနံပါတ်မှမရှိဘူး။ဒီတော့လေမတက်တာတော့ပဲလူသေးရဲ့မျက်နှာကိုမရဲတရဲနဲ့လှမ်းကြည့်လိုက်ရတော့တယ်ကျွန်တော်သူ့ကိုမသိဘူးကျွန်တော်အတန်ကလိုအပ်တာထက်နည်းနည်းပိုကျဲသွားပြီးအကြောက်အကန့်ညင်းချက်ထုတ်တဲ့လေးတန်းပါပသွားတယ်ကောင်မလီယာမျက်မှောင်ကျုပ်သွားပြီးအခုတေချာရဲ့လားလို့ပြန်မေးတယ်တေချာပါတယ်ဒီတည်နေတဲ့အသက်50ကျော်လူကြီးကိုကျွန်တော်တကားမှမမြင်ဘူးပါဘူးကျွန်တော်အသည့်တွေထဲမှာသူနဲ့ရုပ်ချင်းဆင်တဲ့သူမျိုးတော့မရှိဘူးကမလီကကျွန်တော်အခဲခတ်တယ်လို့တစ်ချက်ကြည့်နေပြီးတော့ထွက်သွားတယ်။နောက်တော့ခက်လန်လန်ကလူတချို့နဲ့စကားသွားပြောတယ်။ပြီးတော့ငုံငုံငေါငေါနဲ့ရက်နေသေးတဲ့ကျွန်တော်နာကဖြတ်ပြီးဆေးရုံအပြင်ကိုထွက်သွားတယ်။ဒီတော့မှကျွန်တော်လည်းတတိဝင်လာပြီးသူ့နောက်ကိုလိုက်သွားလိုက်တယ်။သူ့ကိုဘယ်လိုလုံးကြမှာလဲလို့ဆေးရုံအပြင်ကိုရောက်တော့ကျွန်တော်ကကြောင်တောင်တောင်နဲ့သူ့ကိုမေးလိုက်တယ်။ဆေးရုံမှာခဏထားမှာပေါ့။နှစ်ရက်ကြာရင်ဒီလားရှာတဲ့သူမရှိရင်ပိုင်ရှင်မဲ့အလောင်းနေနဲ့တချို့မဲ့ပြောတယ်။ပိုင်ရှင်မဲ့အလောင်းဆိုတဲ့စကလုံးကကျွန်တော်နားထဲမှာပဲ့တင်ထက်လို့သွားပြီးဘာကြောင့်မှမသိငိုချင်းတလူကြီးဖြစ်လာမိတယ်။ကမလီကိုကြည့်လိုက်တော့လည်းမျက်နှာမကောင်းကားနောက်ရောက်တော့သူကအတင်းညင်းသေးပေမဲ့ကျွန်တော်ငားလာတဲ့ကားနဲ့ပဲသူ့သွားမဲ့နေရာကိုလိုက်ပို့ပေးလိုက်တယ်။သူကလှဲတန်းဘက်ကိုသွားတာပါ။ကျွန်တော်တို့ဒလန်လုံးစကားမပြောဖြစ်ကြပါဘူနောက်ပိုင်းရက်တွေမှာပိုင်ရှင်မဲ့အလောင်းဆိုတဲ့စကလုံးကကျွန်တော်အဆက်မပြတ်ဆိုသလိုဖိစီးလို့ထားခဲ့တယ်။လူတယောက်ဟာဘဝမှာဘလို့နေထိုင်ခဲ့မိလို့သူ့ရဲ့ဖုန်းထဲမှာသူ့ကိုတိတောင်မတိတဲ့လူတယောက်ရဲ့ဖုန်းနံပါတ်ကလွဲလို့ဆက်သွယ်စရာဖုန်းနံပါတ်တစ်ခုမှမရှိရတာလေ။တေဆုံးချိန်မှာချစ်သူခင်သူဆိုတာအတာထားလို့သူ့ကိုတိတဲ့သူတယောက်တောင်မှမရှိတဲ့ဘဝမျိုးနဲ့တရားရှာရလေ။ဒီမိခွန်းနေရာကျွန်တော်ကိုအိပ်ပျော်နေခြင်းကလွဲလို့အချိန်ပြည့်ဖိစီးလို့နေခဲ့တယ်။ကျွန်တော်အနေနဲ့ကတော့အဲ့ဒီလူကြီးကိုမတိတာတိတ်ကိုတေချာလှပါတယ်။ဘလို့ပဲစဉ်းစားသူ့ရဲ့မျက်နှာကျွန်တော်အုံနောက်ရဲ့မျက်ညံတွေထဲမှာပေါ်မလာခဲ့ပါဘူးသူ့ရဲ့ဖုန်းနံပါတ်ကလည်းဘလို့ရှာရှာကျွန်တော်နဲ့ပတ်သက်ဆက်နွယ်မှုတစ်ခုမှမရှိပါဘူးကျွန်တော်အပေါ်ဖိစီးနေရတဲ့ရော့ကျသွားအောင်လို့ဒီကိစ္စကိုတယောက်ယောက်ကိုပြောပြဖို့ကျွန်တော်ကြိုးစားခဲ့ပါသေးတယ်ပထမဆုံးအနေနဲ့ကျွန်တော်လည်းလက်ရှိအတူနေတဲ့ညီဝမ်းခွဲကိုဘီယာလေးပါလေးတောက်ရင်ပေါ့ပေါ့ပါပါပဲပြောပြဖို့ကြိုးစားခဲ့ပါတယ်သူကကျွန်တော်မိမနိုင်ငံခြားသွားပြီးအလုပ်လုပ်ရဖို့ဖြစ်လာတော့ကျွန်တော်တယောက်တည်းဖြစ်နေရတဲ့အတူလာနေပေးတာပါ။ဒါပေမဲ့သူကအသက်အရွယ်အများခုမှ20ဝန်းကျင်ပဲရှိသေးတဲ့ပြင်ဘာလို့မှတိတ်လေးနဲ့မထားတတ်တဲ့သူမျိုးဖြစ်နေတာကတကြောင်ကျွန်တော်မှကကြုံခဲ့ရတဲ့ဖြစ်ပျက်ကိုပေါ့ပေါ့ပါပါသဘောထားဖို့မဖြစ်နိုင်တော့အောင်ဖိစီးနေခဲ့တာကလည်းတကြောင်ဆိုတော့ပြောမထွက်ခဲ့ပါဘူး။ကျွန်တော်ရဲ့အရင်ဆုံးသူကျွန်တော်ပေါ်နားလဲဆုံးသူဖြစ်တဲ့ကျွန်တော်မိမကိုလည်းပြောပြဖို့စဉ်းစားခဲ့ပါသေးတယ်။တိုင်းမဲ့သူခမညာငကိုကလေးကဘဝနောင်ရေးအတွက်အိုးပိုင်အိမ်ပိုင်လေးဖြစ်ဖို့ငွေပုံငွေရှင်လေးစုနိုင်ဖို့တို့လိုအကြောင်းပြချက်တွေကြောင့်ဒါမတက်တာလို့ကျွန်တော်နဲ့ခွဲပြီးပြပါထွက်အလုံးလုံးနေရရှာတာပါအဲ့ဒါကိုကျွန်တော်ကဒီလိုကိစ္စယူသွားပြောလိုက်ရင်သူ့ပါစိတ်ဖိစီးရတာပဲရှိတော့မှာပေါ့သူ့မှာအလုံးဖိစီးမှုတွေလည်းများလာတယ်မဟုတ်လားနေဝေးရချာကကျွန်တော်မိဘတွေကိုပြောဖို့ဆိုတာလည်းပိုလို့တောင်ဆိုးပါသေးတယ်သူတို့က
ตายเองเป็นลานีบาลาลูกชัดเจนพี่ออกมาคู่เราจูบิจ้าอย่างนี้มีแต่ไงเจนี่อยู่เลยจะนอนยี่วันกว่าพี่ออกมาทรัดเดอจังพี่อาเจจังไหมพี่ออกมาพี่อาไหนเกี่ยวอันนี้ก็สานิจงยาบินเอาไปยัดดีมาจันทร์ว่าถ้าเลี้ยงโซฟองก่อนเดลิเซียพงเนบัตรีโอที่เป็นไงแม่งี้จีงาฟงเนมาเสียพงเนบัตรียาเนชีบิชิดาระที่ก็สาวพี่ออกมาบูจาระที่ออกมาไม่ใช่บาลาลูกด้วยใส่เดจจ้าตลุรามพี่นี่แกมีเลย แต่ตอนนั้นพ่อแม่มาจีเจ็บบาดเป็นเนี่ยจันว่าจุ้ยเขาเนี่ยแกมีอะไรเพี้ยนเพี้ยนมาบ้างทีโลเนี่ยต้องเลี้ยจ่าเลยที่อันนี้แกสาวมาช่วยนายมาแอนนายเพี้ยนเนี่ยแกไปเรียนนำมาจันว่าสีฟงเสกเลยกำมาเลียจันว่าเขาเนี่ยยาวละแกตัวเนี่ยจันว่าตัวจงแกจ่าละหมดละนาวีตัวนี้เนี่ยจันว่าจ่าเวมีอยู่เช่นโลอันนี้ลูกจีวมาตีบุลูยิ่งไล่จามยาลาลูกเช่นไม่หนีหนายเนี่ยลูกเลยจุ้ยบุมีตัวเลย จ่าแม่จันโนมาตู้ฟงเนี่ยเป็นมือสิวตัวจันโนสีฟงเสร็จตัวเลยตีตัวเลยลูกจีเอฟงเนี่ยเป็นเสร็จตัวแกเอาไอ้ฟงว่ากูจันโนสิมาไอ้ฟงว่าจะเอาอย่างมีเส้นลามาล้างสูเรียมยอลินจันเนี่ยป่าวว่าเป็นมือตัวเอาคือรู้สึกอาตัวเองไปทำไปไม่เพียงมาฟงเวมาลากเอวไอ้กิสัยเนี่ยจงยาบีเช่าเยี่ยมยามยามมาแล้วตัวจันโนสีฟงเสร็จลากเอว ก็ลินดูแลยี่มาบ้าลูกจะอะไรจานเนี่ยแตงโมชัดเจนแม่มีบีจะนอนเลี้ยงวันตาตัวแกเลยเขายี่มาพี่ว่าสุราตัวขนาดเด็กตัวบีเนี่ยเราจะเอาดาวในมลามติอยู่ที่รู้ว่าคนนี้อุลีจวนยี่มาจะคู่คู่เล่าไปเจนี่ไม่รู้อะไรมันเนี่ยเพียงเยลเลยสุราลูเล่จะคู่เล่าเจน่ะยี่มาตีเรียนมีบ้าแม่กี่หาจะคู่มาบ้าไปอากูเนี่ยพ่อแม่ไม่ใส่แม่นอนตีบ้าเลยจ้าแม่ตู้สกามาส่งแกมาไปลากแกแม่ยี่มาลูกจะนอนชัดเจนเปล่าไรมีเลยจ้ากาจีจะ
Alusu, we met three hem, we had a low shot at Lumium Hobau. Did I cycle in a person and Luda Daba? Saiba, ma, but go ye zoo, ye betu masuram, you ma park ebau. Senora, ne made a material, Lupio, Alumi, La Caneluale, down down e de bama, me, me bow. Time, oh, me, I'll bounce our basi, quello, soup, bacon, I had a genomam, and Harry, Jolly, Puduake, Adi. Tuara, soup, be a lu, bama, piam, a psician, neither loo, and nea capone, me yabau. အဲ့ဒီလိုနဲ့အတော်လေးကြောင်တောင်တောင်နိုင်တဲ့လူဖြစ်ပေမဲ့လည်းကျွန်တော်စိတ်ထဲမှာဘာကြောင့်မှမသိပေါ်ပါသွားခဲ့တာတော့အမှန်ပါပဲအဲ့အတွက်သူ့ကိုအတော်လေးကျေးဇူးတင်သွားမိတယ်လူဖို့အတွက်သူကကျွန်တော်ဆရာပတ်သက်မတောင်းခဲ့ပါဘူးဒါမဲ့ကျွန်တော်ကပေးတဲ့ခါကျတော့မငင်းမဲ့ယူပါတယ်အများကြီးမဟုတ်ပါဘူးတောင်းကနေလောက်ပါမိဘမဲ့ကေဟာကနေထွက်လာတဲ့ခါကျတော့ကျွန်တော်မှာစိတ်လက်ပေါ်ပ
ซาลูตาลูบีร์อ่ะกูไอ้ลูกอยู่ตะแกไม่ติดาบาลูจันนวายุติยาเปลี่ยวไล่มีเลยจันนวลีแตงาตะแกพิเศษจันนวพิเศษจันนวลูมุ่งแม่แม่เปลี่ยวเรื่องลีแตงมิวไม่พิเศษเพียงเช่นจะทุกเรื่องลีแตงไม่พิจารณ์เลยแต่ไม่ตัวยี่มาติดบาร์เลยกูมุ่งอยากอยากติดตาจีเบอโลใช่มาชาทาร์เรสิกเรตเลยกูกล่าวไปมีนี่ลายงาคัดอีเบเปลี่ยนเปลี่ยวเลย ดูสิกระต่ายบอกว่าแต่สิ่งนี้ก็เป็นเพียงสิ่งหนึ่งมาพิจารณาแต่ต้องติดตามสิ่งนั้นจันนวลีเนี่ยไม่เคยเสียใจต่อใจพอไปดูตัวพ่อทำมันสิบ่าวใช่ไหมจันนวลีพูดแล้วไม่เคยจะมีอะไรก็ไม่ยินดีได้เป็นเจ้าคุกมาเสียใจต่อใจกันตุ้มยาแก่ยังมาสู้ลูกใครยืนยันพิจารณาดูเย่แม้ที่สิ่งที่ก้าวไปพิจารณาอ่างาต่อจากบ้านพิเลสุรีตัวพ่อเนี่ยเป็นเจ้าคุกมาเสียใจต่อใจกันตุ้มยาแก่ยังมาสู้ลูกใครยืนยันพิจารณาดูเย่แม้ที่สิ่งที่
ကျွန်တော်ကတော့ဒီလိုမျိုးဖြစ်ပြီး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 တော့
ကြားတဲ့ဇလိုက်မင်းသမီးတွေလိုပဲလို့ပြောရင်တော့နည်းနည်းပိုရကြမှာပေါ့။
ူနဲ့ကြတော့ရှိရှိဝေဝေရှင်းပြနေစရာမလိုတော့လို့ယင်လဲဖြစ်မယ်။ပိုင်ရှင်မဲ့အလောင်းဆိုတာကြီးကြောင့်ကျွန်တော်ခန်းစားရတာတွေကိုလွယ်လွယ်ပဲပြောထွက်ခဲ့တယ်။ညီမလည်းအတူတူပါပဲတပတ်လုံးအဲ့ဒီလူကြီးမျက်နှာမျက်လုံးမှိတ်လိုက်တာနဲ့မြင်ရောင်နေမိတယ်။အဲ့ဒါကြောင့်သူ့ရက်လက်နေမှာဒီလိုလေးလှုပ်ဖြစ်တာ။အဲ့ဒီလူကြီးမှတကယ်ပဲမိသားစုတွေပါရင်မရှိဘူးလားမသိဘူး။သူ့ဖုန်းကိုအကိုအမြဲဖွင့်ထားတယ်။ဒါပေမဲ့အခုထိဘယ်သူမှမဆက်လာဘူး။အကူဖုန်းနံပါတ်ကတော့ဒီဇိုင်းတွေဘာတွေအပ်ဖို့ရှိလို့အကူနဲ့သိတဲ့တယောက်ယောက်ကပေးလိုက်တာကိုမှတ်ထားတာလို့ပဲခန့်မှန်းရတော့တာပဲ။ဒါလည်းသိတော့အထိပယ်မရှိသလိုပဲနော်။သူ့ဘယ်သူဘဝဖြစ်ကြောင်ဘာထောက်ထားမှလည်းသူ့ကိုယ်ပေါ်မှာမပါဘူးလား။သူ့စီကနေပတ်စံနေနေပပနဲ့ဖုန်းတစ်လုံးပဲတွေ့တယ်။အကူဖုန်းနံပါတ်ကိစ္စတော့ညီမလည်းမပြောတတ်ဘူး။သူ့အတွက်ဆက်သွယ်စရာလူတယောက်မှမရှိဘူးဆိုတာကတော့လုံးဝကြီးမဖြစ်နိုင်တဲ့ကိစ္စမျိုးမဟုတ်ဘူးထင်တာပဲ။ဘာလို့လဲဆိုတော့ညီမတို့လည်းအဲ့လိုအခြေအနေမျိုးအချိန်မရွေးရောက်သွားနိုင်တာပဲလေ။သူအဲ့ဒီလိုပြောလိုက်တော့ကျွန်တော်မှဆက်လိုက်ကိုရှိုက်နေရတီးတောင်တီးသွားတယ်။ကျွန်တော်ကဘာလို့ပိုင်ရှင်မဲ့အလောင်းဘွားရောက်ရမှာလဲ။ကျွန်တော်မှမိသားစုရောအသိမိတ်ဆွေတွေရောရှိတာပဲ။ကျွန်တော်ရဲ့ဒီအတွေ့ကိုကျွန်တော်ကထုတ်ပြောပြီးဇော်တကတက်လိုက်တော့သူက"ဒါပေမဲ့မိသားစုပဲဖြစ်ဖြစ်ဆွေမျိုးအသိမိတ်ဆွေပဲဖြစ်ဖြစ်ကို့အတွက်ဆိုပြီးတရားရောက်ရှိနေဖို့ဆိုတာကစင်စဲမပြတ်တီးဆောက်ယူနေရတာလေ။အသက်ရှင်ဖို့အတွက်နေ့တိုင်းအစားအစားဖို့အိတ်ဖို့လိုအပ်တယ်လို့ပဲ"တကယ်လို့ကိုယ့်ဘက်ကသူတို့နဲ့ယဉ်နှီးနှီးဆက်နေဖို့လိုအပ်တဲ့အလိုက်တင်ပြမှုနေထိုင်မှုတွေကိုရပ်လိုက်မယ်ဆိုတာနဲ့ဘလောက်ကြီးယဉ်နှီးတဲ့သူတွေနဲ့ပဲဖြစ်ဖြစ်တဖြည်းဖြည်းဝေးကွာသွားဖို့တေချာသလောက်ပဲတကယ်လို့များသူတို့စံကြသတ်မှတ်ချက်တွေနဲ့စံကျင်ဘက်တွေကိုဒါမကြမကြလုံးမိမယ်ဆိုရင်ဝေးကွာအဆက်ပြတ်သွားဖို့ပို့ပြီးတော့မြန်လိုက်အောင်မယ်အပြန်လှန်နေနဲ့ကိုယ့်ဘေးမှာရှိတဲ့လူတွေကကိုယ်နဲ့စံကျင်ဘက်တွေကြီးဖြစ်လာမယ်ဆိုရင်လည်းအဲ့ဒီလိုပဲဝေးကွာသွားတော့မှာပဲလူဆိုတာလည်းပဲချိန်မှာဘာတွေကြုံရပြီးဘာတွေလုံးမိမယ်ဆိုတာကြုံမသိနိုင်မဟုတ်လားအဲ့တော့ညီမတို့လည်းတစ်ချိန်ချိန်မှာပတ်ဝန်းကျင်အတိုင်းဝိုင်းမရှိတဲ့အထီးကျန်ဘဝကိုရှော့ကျသွားပြီးပိုင်ရှင်မဲ့အလောင်းဘဝရောက်သွားနိုင်တာပဲပေါ့ပိုင်ရှင်မဲ့အလောင်းတိုင်းကအဲ့ဒီလိုကိုယ့်အတိုင်းဝိုင်းကစွန့်ပစ်ခံလိုက်ရတဲ့သူဒါမှမဟုတ်အတိုင်းဝိုင်းကိုစွန့်ပစ်ခဲ့တဲ့သူမျိုးတွေတော့ဟုတ်ချင်မှာဟုတ်မှာပေါ့တချို့ကြတော့ဒီတိုင်းကံမကောင်းအကြောင်းမလှတဲ့မတော်တဆဖြစ်စဉ်တစ်ခုခုကြောင့်သူတို့ကိုစောင့်မျှော်နေတဲ့အတိုင်းဝိုင်းနဲ့အဆက်အသွယ်ပြတ်တောက်သွားပြီးပိုင်ရှင်မဲ့အလောင်းအနေနဲ့တည်သွားတာမျိုးတွေလည်းရှိနိုင်တာပါပဲသူကလေးပြေလေးနဲ့ခက်အေးအေးပဲပြောလိုက်ပြီမဲ့သူ့ရဲ့စကားကိုနားထောင်ပြီးတဲ့နောက်မှာသူ့ကိုပါဇက်အဟောင်းသားနဲ့ငေးကြီးနေုံကလွဲလို့ကျွန်တော်မှဘာမှကိုပြန်မပြောနိုင်ခဲ့ပါဘူး။သူကတော့သူပြောလိုက်တဲ့စကားကိုသူ့ဘာသာသူပြန်တွေးရင်အတွေးနဲ့နစ်မြုပ်နေတယ်လို့ပုံမျိုးနဲ့ခက်ဝေးဝေးကိုရီဝေးဝေးနဲ့ငေးနေခဲ့တယ်။သူ့စကားတွေကသူ့ဘဝအတွေ့အကြုံတွေပေါ့အခြေခံပြီးထွက်လာတဲ့စကားတွေလားဆိုတာကျွန်တော်မသိပါဘူး။ဒါပေမဲ့ကျွန်တော်သာသူ့ကိုချစ်ခဲ့တယ်ဆိုရင်အဲ့ဒီအချိန်အခိုက်အတန့်လေးမှာပဲချစ်မိသွားခဲ့တာဖြစ်ပါလိမ့်မယ်။ပိုင်ရှင်မဲ့အလောင်းနဲ့ပတ်သက်ပြီးသူ့ရဲ့လေးနဲ့လှတဲ့လောကအမြင်ကိုမွတ်ဟပြီးတဲ့နောက်ရီဝေဝေနဲ့ငေးနေတဲ့သူ့အသွင်ပြင်ကိုအချိန်တော်ကြာတဲ့အထိကျွန်တော်စိတ်ထဲကနေထုတ်လို့မရခဲ့ဘူး။ဒါနဲ့ပဲနောက်ဆုံးမှသူ့ရဲ့အဲ့ဒီပုံရိပ်ကိုပုံချမ်းလေးကောက်ချစ်လိုက်မိတယ်။နောက်တော့ဇန်ဝင်သွားပြီးဆက်ဆွဲမိလိုက်တာရေစည်းပကြီးကတစ်ချက်ဖြစ်သွားတဲ့အထိပဲ။ကျွန်တော်ဘဝမှာအလုပ်သဘောအရရောခံစားချက်အရပါပုံတွေအများကြီးဆွဲခဲ့ဘူးပဲမိမတယောက်ရဲ့ပုံတူကိုဆွဲပစ်ကြတော့ဒါပထမဆုံးမှပဲ။ကျွန်တော်မိမကသမီးစားဘဝကလေးကသူ့ပုံတူဆွဲဖို့ပူဇော်ဘူးပေမဲ့မဆွဲဖြစ်ခဲ့ဘူး။ဒါကြောင့်အခုတခြားမိမတယောက်ရဲ့ပုံတူကိုဆွဲမိသွားလို့အပြစ်ရှိတယ်လို့ခံစားလိုက်ရပေမဲ့ကို့ပကြီးကားကိုပြန်ကြည့်ရင်ကျဉ်တ်တဲ့ခံစားချက်ကအဲ့ဒီအပြစ်ရှိတဲ့စိတ်ကိုလွယ်လွယ်နဲ့ပဲဖုံးလွှမ်းသွားခဲ့တယ်။အဲ့ဒီနေ့ကလည်းဖိတ်ဆိုင်စပွဲပေါ်ကိုနေရောင်ဖြာကျနေခဲ့ပုံ။စီဂရက်မီးခိုးငွေတွေသူ့မျက်နှာရှိဝိဝဲနေပုံ။အထူးသဖြင့်သူ့ရဲ့ရီဝေတဲ့အငေးလေးကိုပကြီကားထဲမှာအမိအရဖမ်းဆုပ်ပြလိုက်နိုင်တယ်လို့ကိုဘသာကိုခံစားရပြီးရလာတဲ့ပီတိကကောင်းခင်ပုံဆန်လွန်းတာကြောင့်ကျန်တဲ့စိတ်ခံစားချက်တွေခမမြေပြင်ပေါ်ကတာမညောင်ညသေးဖွဲတိမ်နှုတ်တဲ့ကိစ္စတွေဖြစ်ချောချသက်ဆင်းသွားကြရှာတာဖြစ်မယ်သူ့ရဲ့ပုံသူပကြီကိုဆွဲပြီးသွားတဲ့နောက်မှာလည်းသူပြောခဲ့တဲ့စကားတွေနဲ့သူ့ပုံရိပ်ကခေါင်းထဲကထွက်မသွားခဲ့ပါဘူးသူနဲ့တွေ့ပြီးစကားတွေလည်းထပ်ပြောနေခြင်းမိတယ်ဒီတခါမှာတော့ကျွန်တော်သာဆက်သွယ်ခြင်းရင်သူ့ကိုဆက်သွယ်စရာဖုန်းနံပါတ်ရှိနေခဲ့ပါပြီ။မိဘမဲ့ခင်ဟာမှလှူသွားလှုပ်ဖို့အတွက်ကျွန်တော်စီဖုန်းဆက်တုန်းကသူ့ဖုန်းနဲ့ဆက်သွားခဲ့တာမဟုတ်လား။ဒီတော့မှပဲသူ့မှာကျွန်တော်ဖုန်းနံပါတ်ရှိနေပါလားလို့တွေးမိတော့တယ်။သူ့အနေနဲ့အဲ့ဒီနေ့ကဟိုဦးလေးကြီးရဲ့ဖုန်းအဆုပ်လေးပါဝါပိတ်တာဘေးကုံသွားတာလို့အကြောင်းတစ်ခုခုနဲ့ဆက်လို့မရတော့ရင်ကျွန်တော်နဲ့ဆက်သွယ်မပြတ်အောင်ကျွန်တော်ဖုန်းနံပါတ်ကိုမှတ်ထားလိုက်တာထင်တယ်။ဘာဖြစ်ဖြစ်ပိုင်ရှင်မဲ့အလောင်းဖြစ်သွားရှာတဲ့ဦးလေးကြီးရဲ့ဖုံးအဆုပ်လေးကတော့ဒီရက်ထဲကျွန်တော်အာမသွင်းဖြစ်လို့အာကုန်ပြီးပါဝါပိတ်လို့နေပါပြီ
သူစီကိုဖုန်းဆက်တင်မဆက်တင်အုံနောက်ကချင်းချင်းနေတော့မှာပဲလက်ကသူ့လို့လို့ call history ထဲမှာသူ့ဖုန်းနံပါတ်ကိုရှာနေပြီဖုန်းခေါ်ပြီးဘာပြောရကောင်းမလဲလို့တွေးနေတော့မှာပဲလက်ကကောကိုနှိပ်လိုက်မိပြီဟယ်လိုညီမအခုလင်းသူပါစကားပြောလို့ရလားမသိဘူးဟုတ်ရပါတယ်သူကရပါတယ်ဆိုပေမဲ့ကျွန်တော်မှဘာဆက်ပြောရမှန်းမသိစေကျော်သက်လေးလို့ရင်တွေလည်းတတိတ်တိတ်ခုန်လို့နေသေးတယ်စိတ်ထဲမှာသူနဲ့နောက်တစ်ခါတွေ့ကျင်နေတာပဲရှိတာနဲ့မနေ့ပြန်အချိန်ရရင်တွေ့ကျင်လို့ပါလို့ပြောလိုက်တယ်သူကရပါတယ်တဲ့လဲတဲ့နာမှာပဲချိန်တယ်နောက်နေ့ကျတော့သူ့ပုံတူပကြီးကိုလိတ်ပြီးကြိုးလေးတစ်ချောင်းနဲ့လှလှပပလေးဖြစ်အောင်ခြီးပြီးယူသွားလိုက်တယ်အပြင်မထွက်ခင်မှန်ကိုတော့ကြအောင်ကြည့်နေမိလို့ကိုကိုကိုပြန်ရီချင်မိသွားသေးတယ်သူနဲ့တွေ့တော့ဘာပြောရမှန်းမသိတာနဲ့ပကြီးကားလေးလေးကိုပဲထိုးပေးလိုက်မိတယ်သူရှိမှတီတီငိမ့်ငိမ့်ချီချင်းပေမဲ့လက်တွေနည်းနည်းတုံနေပြီလို့စိတ်ပြက်သွားမိတယ်။သူကဘာဘာလိတ်ဆိုတဲ့ပုံမျိုးနဲ့ချက်ချင်းပဲဖြီးကြည့်ပြီးသူ့ပုံသူကိုတွေးလိုက်ရတော့ကြည်နဲ့ကြည်နူးသွားတဲ့အရေးလေးမျက်လုံးထဲမှာပေါ်သွားတယ်။နောက်တော့ကျွန်တော်ပြုံးပြရင်ကျေးဇူးပဲလို့ပြောတယ်။နှားလိုက်တာလို့စိတ်ထဲကတွေးမိသွားပြန်တယ်။အကူကပကြီးစရာလား။တော်လိုက်တာ။အဲ့လိုစကားတွေတော့သူကတခွန်းမှမပြောပါဘူး။ဘာကိစ္စရှိလို့လဲလို့လည်းမမေးဘူး။သူ့ကိုတွေ့ခြင်းလို့လာတာပဲဖြစ်မယ်လို့သူစိတ်ထဲမှာသိနေလို့များလား။နောက်တော့သူကပဲဥဆောင်ပြီးရှေ့ရထွက်သွားတာနဲ့ကျွန်တော်လည်းနောက်ကနေအသာပဲလိုက်သွားလိုက်တယ်။ကျွန်တော်တို့နှစ်ယောက်လှဲတဲ့လမ်းအတိုင်းရှောက်လာရင်းကသူကလမ်းကြားလေးတစ်ခုနဲ့ချိုးဝင်လိုက်ပြီးဆိုင်လေးတစ်ဆိုင်နဲ့ဝင်သွားတယ်။ဆဆကျင်းတော့ကော်ဖီဆိုင်လေးတစ်ဆိုင်လို့ထင်လိုက်မိပေမဲ့အထဲရောက်တော့မှဘားလေးတစ်ခုဖြစ်နေတာသိလိုက်ရတယ်။ဆိုင်ထဲမှာလူကခက်ရှင်းရှင်းပဲ။ And Black Day ဘာကြီးလဲမရှိဘူး။ ADS90s အင်္ဂလိပ်သင်္ချင်လေးတွေပဲခတ်တိုးတိုးဖွင့်ထားတယ်ကျွန်တော်တို့နှစ်ယောက်ဘီယာတယောက်တစ်ခွက်မှာပြီးသူကပဲဟိုအမီးဒီအမီးလေးတွေမှားလိုက်တယ်ကျွန်တော်တို့နှစ်ယောက်ရာသီဥတုအကြောင်းကားလန်းနေအကြောင်းနည်းနည်းပပပြောဖြစ်တယ်ဟိုဦးလေးကြီးကြောင်းတော့စကားမဆပြကြဘူးသူကကျွန်တော်ကိုဘာလို့လှုပ်တာလဲတို့ဘာလို့လိုမျိုးပုဂ္ဂလိကဘဝနဲ့ဆိုင်နေမိခွန်းနေတခုမှမမေးတာနဲ့ကျွန်တော်လည်းသူနဲ့ပတ်သက်ပြီးဘာမှမေးခွန်းထုတ်မနေတော့ဘူးဒီလိုမိကုန်းနေမထုတ်ကြတာကကျွန်တော်အတွက်ပိုကောင်းတယ်မို့လားဒါပေမဲ့အဲ့လိုစကားတွေမပြောတော့ပြောစရာစကားမရှိတော့တယ်လို့ဖြစ်သွားတယ်ကံကောင်းကျွန်တော်သူ့မှာစာအုပ်တအုပ်ပါလာတယ်ဒီနိုဘိုရဲ့တစီတဲ့ဘာသာပြန်စာအုပ်ပဲမူရင်းကပေါ်အော့စတာရဲ့ Ghost ကျွန်တော်မဖတ်ဘူးအရင်ကဘာသာပြန်စာအုပ်တွေတော်တော်များများဖတ်ဖြစ်ခဲ့ပေမဲ့ခုတော့စာမဖတ်ဖြစ်တာအတော်လေးကြာပြီပေါ်အော့စတာနဲ့သူ့ရဲ့ The New York Trilogy အကြောင်းဆိုရှယ်မီဒီယာမှာသူများညွှန်ထားတာတခါဖက်လိုက်မိဘူးလို့ဒီဝိတုတွေကအဲ့ဒီသုံးအုပ်တွဲတွေကတအုံမှန်တော့သိတယ်။ New York Trilogy တွေကတအုပ်လားညီမ။ဟုတ်အကိုရောဖတ်ပြီးပြီလား။မဖတ်ရသေးဘူးဘလို့ဇက်လန်မျိုးလဲ။ညီမလည်းအဲ့ဒီသုံးအုပ်တွဲတွေကဒါနဲ့မှနှစ်အုပ်ပဲဖတ်ရသေးတယ်။ဘလို့ဇက်လန်မျိုးလို့အထီးကျပြောဖို့တော့ခက်တယ်။သိတယ်မလား။ဒီလိုဝိတုမျိုးတွေကနောက်ပိုင်းမှာဘာသာပြန်သူကရှင်းပြထားတာပါပဲမယ်ညီမမဖတ်ရသေးဘူး။ဇလန်ကိုအရင်ဖတ်ပြီးမှဖတ်ကြည့်မလို့စုံသားဝတ္ထုမဟုတ်တဲ့စုံသားဝတ္ထုလို့ပြောလို့တော့ရမယ်ထင်တယ်။အကူကသူများအညွှန်းရေးထားတာလောက်ပဲနည်းနည်းပပဖတ်ဘူးတယ်။ညီမလည်းတိတ်ချနားလည်းလာတယ်တော့မဟုတ်ပါဘူး။ဖတ်နေရင်လည်းလူတယောက်ရဲ့ဖြစ်တည်မှုစာဘာလဲလို့မေးခွန်းထုတ်ပြီးစဉ်းစားနေမိတာမျိုးတော့ရှိတယ်လို့သူကပြောပြီး secret တလေးကိုမင်းညှိလိုက်တယ်။စိတ်ဝင်စားစရာပဲ။အကိုလည်းဟိုဦးလေးကြီးကိစ္စနဲ့ကြုံလိုက်ရတာကြောင့်ရောဟိုနေ့ကညီမပြောလိုက်တာတွေကြောင့်မှဒီရက်ထဲဘဝနဲ့ပတ်သက်တဲ့မိခွန်းတွေပဲခေါင်းထဲရောက်နေမိတယ်။မိခွန်းတွေပဲများနေအဖြစ်ရတခုမှမရပါဘူး။အဲ့ဆောင်ဖယင်းတဲ့အဖြစ်တခုခုရလာတာမျိုးမရှိဘူးလား။အဖြစ်ရလို့အတိအကျရလာတာမျိုးတော့မရှိဘူးပေါ့။ဒါပေမဲ့စိတ်ထဲမှာအတွေးတခုတော့ပေါ်လာမိတယ်။ဒီဆောင်ကနေရလာတဲ့အတွေးရလို့တော့တေချာပေါက်ကြည့်ပြောဖို့ခက်တယ်။ဒီတိုင်းကိုဘာသာကိုအရင်ကတည်းကစိတ်ထဲမှာရှိနေခဲ့တဲ့အတွေးကဒီစာအုပ်ဖတ်ရင်ပေါ်လာတဲ့အတွေးတွေနဲ့ပေါင်းသွားပြီးကိုဘာသာကိုလက်ခံမိသွားတာမျိုးပေါ့။ဘာဖြစ်ဖြစ်ပြောပြပါအောင်။ဟိုကျွန်တော်ကခက်လောလောလေးပြောလိုက်မိတယ်။ကျွန်တော်အနေနဲ့သူ့စီကအဲ့လိုစကားတွေတကယ်ပဲထက်ကြားခြင်းနေမိတာပါ။ညီမအတွေးကဒီလိုပါ။လူတယောက်ရဲ့ဖြစ်တည်မှုဆိုတာတုံ့ပြန်သက်ရောက်တဲ့ပတ်ဝန်းကျင်ဆိုတာမရှိဘဲနဲ့မတည်ရှိနိုင်ဘူး။ဘာလို့လဲဆိုတော့ရှေးဘဝနောက်ဘဝနဲ့ဖန်ဆင်းရှင်ဆိုတာမျိုးတွေကိုဖယ်ပြီးတွေးမယ်ဆိုရင်ညီမတို့တွေရဲ့ဖြစ်တည်မှုညီမတို့ဘလို့လူဆိုပြီးဖြစ်လာတာကကိုယ်ကြုံတွေးခံစားခဲ့ရတဲ့အတွေ့အကြုံတွေကနေမှပေါ်ပေါက်လာရတာမဟုတ်လားခံစားမှုနဲ့အတွေ့အကြုံတွေဆိုတာကလည်းညီမတို့ရှင်သန်ကြီးပြင်းလာရတဲ့ပတ်ဝန်းကျင်ကနေပဲရနိုင်တာမျိုးလေ
ဟုတ်တယ်မလား သူကဟုတ်တယ်မလားဆိုပြီးအမေနဲ့စကားကိုဆုံးလိုက်ပေမဲ့ကျွန်တော်မှာဟိုအနေကလိုပဲဘာမှပြန်မပြောနိုင်ပါဘူး။ဒီကလေးမလေးဟာဒီအသက်အရွယ်နဲ့ဘာကြောင့်များဒီလောက်ထိတွေးနိုင်ခေါ်နိုင်ရတာလဲလို့တွေးမိပြီးအသေးတွေတောင်ရားလာမိပါတယ်။ဖခင်ကျွန်တော်ကတော့ဒီကလေးမလေးနဲ့မတွေ့ရပဲနေနိုင်တော့မယ်မထင်ဘူး။ကျွန်တော်ဟာသူ့ရဲ့ပုံတူပကြီကိုဆွဲမိတဲ့နေ့မှာပဲကျွန်တော်ကိုယ်တိုင်မသိလိုက
ချင်းလိုက်ပြီးဆိုတာနဲ့အဲ့ဒီမော့ပကြီးကားဟာအသက်ဝင်လာပြီးကျွန်တော်ဟာအဲ့ဒီပကြီးကားလေးကိုရောက်ရှိလို့သွားခဲ့တယ်။ဘာကြောင့်ဒီလိုပြောရတာလဲဆိုတော့သူနဲ့တွေ့ပြီးဆိုတာနဲ့ကျွန်တော်ဟာလက်တွေ့ကဘာကြီးနဲ့ဆက်ဆက်မှုမရှိတဲ့တရားလောကတွေကိုရောက်သွားတယ်လို့ခံစားရလို့ပါ။ကျွန်တော်တို့နှစ်ယောက်ဟာတစ်ပတ်ကိုတစ်ချိန်နှစ်ချိန်လောက်တွေ့ပြကြတယ်။ဒါပေမဲ့ဘယ်နေ့ဘယ်ချိန်တွေ့ကြမယ်လို့ကြိုတင်သတ်မှတ်ထားတာမျိုးမရှိပါဘူး။တစ်ချိန်တွေ့ပြီးနောက်တစ်ချိန်ပဲတော့တွေ့ကြမယ်လို့ကြိုတင်ချင်းဆိုတာမျိုးလည်းလုံးလေးမရှိဘူး။တွေ့ချင်လာတဲ့ချိန်ကြမှာတွေ့ကြဖို့ဖုံးဆက်လိုက်ကြပါပဲ။ဖုံးဆက်ဆက်တာကမြင်တဲ့လူလူကျွန်တော်ပါပဲ။ဒါပေမဲ့ကျွန်တော်ဖုံးဆက်တိုင်းသူကလည်းတခါမှမမြင်ခဲ့ဘူး။ညာတော့အဖြစ်ကျွန်တော်တို့နေရာပထမဆုံးချိန်ထိုင်ကြတဲ့ဘားလေးမှာပဲထိုင်ဖြစ်တယ်။အဲ့ဒီဘားလေးကလည်းဘယ်တော့မှလူရှုပ်နေတဲ့ရေလို့မရှိဘူး။အနည်းဆုံးတော့ကျွန်တော်တို့ထိုင်နေတဲ့လူတွေစီကားနေတာမျိုးတခါမှမရှိဘူး။တခါတလေတော့လေသူကလှဲတန်းကနေလမ်းမကြီးတစ်ခုခုအတိုင်လမ်းလျှောက်ခေါ်သွားရင်းကလမ်းကြားလေးတစ်ခုခုတည်းကိုချိုးဝင်ချလိုက်ပြီးလူရှင်းတဲ့နေရာလေးတစ်ခုရောက်တဲ့အခါအဆင်ပြေတဲ့နေရာမှာထိုင်ဖြစ်ကြတယ်။သူခေါ်သွားတဲ့လမ်းကြားလေးတွေထဲမှာလူရှင်းတဲ့နေရာလေးတစ်ခုကလည်းအမြဲတမ်းလှုပ်လို့ရှိနေတတ်ပြီးထိုင်ဖို့အဆင်ပြေတဲ့နေရာလေးတစ်ခုကလည်းအသင့်ရှိနေတတ်တာလည်းတော်တော်လေးစမ်းကြယ်နေတယ်လို့ပဲ။သူနဲ့တွေ့တဲ့အချိန်တွေဟာမော့ပကြီးကားတစ်ချက်တည်းဝင်သွားရတယ်လို့ပဲလို့ခံစားရတာအဲ့လိုစမ်းကြယ်မှုတွေကြောင့်လည်းပါပါတယ်။ဒါမှမဟုတ်အဲ့ဒီလိုစမ်းကြဲတယ်လို့ကျွန်တော်ကယုံကြည်ခြင်းနေမိတာလည်းဖြစ်ဖြစ်မှာပေါ့ကျွန်တော်တို့နေရာတွေ့ကြတဲ့အချိန်တွေမှာလက်တွေ့ဘဝနဲ့ဆက်ဆက်တဲ့စကားမျိုးတွေလည်းမပြောဖြစ်သလောက်ပဲပထမဆုံးအချိန်တွေ့ကြတော့ငါလိုပဲသူကကျွန်တော်ရဲ့ပုံကိုယ်ရေးဘဝအကြောင်းဘာမှမေးခွန်းနေမထုတ်သလိုကျွန်တော်ကလည်းသူ့အကြောင်းဘာမှမမေးပါဘူးဖုန်းဆက်သွယ်ရလွယ်လို့ကျွန်တော်တို့နှစ်ယောက်ကြားမှာဆိုရှယ်မီဒီယာတွေအပါအဝင်တခြားဘလို့ digital နီးလမ်းနဲ့ဆက်သွယ်မှုမှလည်းမရှိခဲ့ဘူးကျွန်တော်တို့နှစ်ယောက်တွေ့ရင်အများဆုံးပြောပြတာစာအုပ်တွေအကြောင်းရုပ်ရှင်တွေအကြောင်းသချင်းတွေအကြောင်းပါပဲစာအုပ်တွေအကြောင်းဆိုရင်သူကဥဆောင်ပြီးပြောတာများပြီးရုပ်ရှင်တွေအကြောင်းဆိုရင်တော့ကျွန်တော်ကပို့ပြောပြတယ်စိတ်လိုလည်းရရှိရင်သူကဘဝနဲ့ပတ်သက်တဲ့သူ့ရဲ့အတွေ့အမြင်တွေကိုလည်းပြောချင်ရင်ပြောနေတတ်သေးတယ်အဲ့လိုအချိန်မျိုးတွေမှာတော့ကျွန်တော်ကနားထောင်သူတသက်ပဲပေါ့သချင်းအနေနဲ့ကတော့သူအကြိုက်ဆုံးကဇော်ဝင်းထွတ်ရဲ့မင်းတယောက်တည်းမဟုတ်ဘူးဤဆဆမြာနာမြာပေါ်ပြပြတွင်ခေါ်မြာရစတဲ့ပြုမှုရေကြောင့်မင်းတယောက်တည်းမဟုတ်ဘူးဆိုရတဲ့သချင်းပေါ့ကျွန်တော်တို့လည်းအကြိုက်ဆုံးမဟုတ်ပေမဲ့အတော်လေးကြိုက်တဲ့သချင်းတွေကတပုတ်ပါပဲတခါတလေလူရှင်းတဲ့လမ်းဘေးတနေရာမှာဘီယာတယောက်တပူနဲ့ထိုင်နေရင်ဘာစကားမှမပြောဖြစ်ပဲမင်းတယောက်တည်းမဟုတ်ဘူးတခြင်းကိုနှစ်ချက်တယောက်တစ်ဖက်တက်လို့နှစ်ယောက်အတူတူနားထောင်ဖြစ်တဲ့အချိန်တွေလည်းရှိခဲ့တယ်။သူနဲ့ကြတော့အဲ့လိုနားထောင်ရတာကိုတော့ကျွန်တော်အသက်အရွယ်နဲ့ကလေးဆန်လိုက်တာလို့တွေးပြီးဆက်တာမျိုးမဖြစ်ခဲ့မိဘူး။ဘယ်ဖြစ်မလဲကျွန်တော်တို့ကမော့ပကြီးကားတစ်ချက်တည်းမှမဟုတ်လား။ဒါပေမဲ့မော့ပကြီးကားထဲမှာပဲဖြစ်ဖြစ်လက်တွေ့ဘဝမှာပဲဖြစ်ဖြစ်အချိန်ကတော့မရက်မနာရရက်ဆက်ဆက်ရှေ့ဆက်သွားနေတာပါပဲ။ဒီလိုနဲ့မျက်စိတက်တမိတ်အတွင်းမှာပဲကျွန်တော်ရဲ့မော်ပကြီးကားသက်တမ်းဟာနှစ်လပြည့်သွားခဲ့တယ်။အဲ့ဒီနေ့မှာပဲကျွန်တော်ဖန်တီးခဲ့တဲ့မော်ပကြီးကားကိုကျွန်တော်ကိုယ်တိုင်အသက်မဲ့သွားအောင်လှုပ်လိုက်မိတော့တာပဲ။အဲ့ဒီနေ့ကထုံးစံတိုင်းလူရှင်းတဲ့တနေရာမှာထိုင်နေရင်ကသူကခေါင်းကိုမော့လို့ကျဲတွေကိုကြည့်ရင်စက်ကြဝလာကြီးထဲမှာလှဲ့ပတ်စရာနေမရှိပဲဥတီရမဲ့လွင့်မျောနေတဲ့ဂျိုးတွေအများကြီးရှိတဲ့အကြောင်းပြောပြနေခဲ့တယ်။ကျွန်တော်ဟာသူ့မျက်နှာကိုတစိမ့်စိမ့်ငေးကြည့်နေရင်ကကိုဘသာကိုဘာလုံးလို့လှုပ်လိုက်မိမှန်းမသိခင်မှာသူ့နှကန်းလေးကိုနမ်းလိုက်မိတယ်။သူကကျွန်တော်နမ်းတယ်ကိုမငင်းပါဘူး။ဒါပေမဲ့စိတ်လို့လည်းရာတုံ့ပြန်နေလို့တော့လည်းမခံစားရဘူး။နောက်တော့ကျွန်တော်ကသူ့ပကုံးလေးကိုဖတ်ထားပြီးသူကကျွန်တော်ကိုမှီထားတဲ့အနေထားနဲ့ဘာစကားမှမပြောဘဲဆက်ထိုင်နေမိကြတယ်။
ကျွန်တော်အနေနဲ့သူ့ကိုတခုခုပြောဖို့လိုအပ်တယ်လို့စဉ်းစားမိပေမဲ့ဘာပြောရမလဲကျွန်တော်မသိဘူး낸နေတဲ့အချိန်တုန်းကစိတ်လှုပ်ရှားပြီးရင်းနေတုန်နေခဲ့ပေမဲ့အခုကျွန်တော်နှလုံးခုန်ချက်တွေကဘာကြောင့်မှမသိလေးပင်လို့လာခဲ့တယ်။မမြင်ရတဲ့အရာတစ်ခုခုကကျွန်တော်ရဲ့နှလုံးပေါ်လာဖိထားသလိုပဲ။ကျွန်တော်ဟာမွန်ချက်တိချက်မွန်ချက်လာခဲ့တယ်။ဂျာနဲ့ပဲပြန်ချဆုလို့ပြောရင်ကျွန်တော်ကအရင်ချရက်လိုက်တယ်။သူကကျွန်တော်လက်ကိုဆွဲပြီးမတ်တက်ရက်လိုက်တယ်။ပြီးတော့ကျွန်တော်ကမော့ကြည့်တယ်။ကျွန်တော်ပြန်ကြည့်လိုက်တော့သူ့မျက်လုံးတွေဟာကျွန်တော်အတိတ်ပဲပေါ်လို့မရတဲ့ခံစားမှုတစ်ခုခုနဲ့ရီဝေနေတာကိုတွေ့လိုက်ရတယ်။သူမျက်လုံးတွေကိုကြည့်ရတာကောင်းကင်ဘော်ကအမိန်ဖြော့အောင်ကျင်လေးကိုလှမ်းငေးနေရသလိုပဲသူနဲ့ကျွန်တော်ကနီနီကက်ကက်ရက်နေပေမဲ့သူ့အကြည့်တွေကအဝေးကြီးကလာနေသလိုဒါမှမဟုတ်အဝေးကြီးကိုထွက်သွားနေသလိုဖြစ်နေခဲ့ပြီးနောက်ဆုံးသူမျက်လွှာချလိုက်တဲ့အခါမှာစကြဝဠာတဲ့ဦးတီယာမဲမျောနေတဲ့ဂျိုကြီးတစ်လုံးကကျွန်တော်တို့နှစ်ယောက်ကြားတဲ့ရုပ်တရက်ရောက်လာသလိုခံစားလိုက်ရတော့တယ်အိမ်နေကသူနဲ့တွေ့ပြီးပြန်လာတဲ့အခါမှာခြေလန်းတွေကလေးပင်နေမယ်ဆိုတာပြောနေဖို့လိုမယ်မထင်ပါဘူး။အရင်တော့ကသူနဲ့လမ်းခွဲပြီးရင်မော်ပကြီးကားတွေကနေလက်တွေ့ဘဝတွေပြန်ဝင်ရောက်ရတယ်ဆိုပေမဲ့အမြဲတမ်းစိတ်ကြည်နဲ့ပျော်ရွှင်မှုတွေအပြည့်နဲ့ပေါ့ပါလန်းဆန်းပြီးပဲပြန်လာခဲ့ရတာပါ။ဒီနေ့မှတော့ခြေတလန်းလန်းလိုက်တိုင်းကျွန်တော်ရဲ့မော်ပကြီးကားဟာအရာတစ်ခုလွင့်ပြဲသွားနေတယ်လို့ပဲ။ဘာလို့ဒီလိုယူကြောင်ကြောင်နေခံစားနေရတာလဲ။အခုဆိုရင်သူနဲ့ပိုတော့နီးစပ်တော့မှမဟုတ်လားလို့ကိုကိုကိုအတင်အားတင်ပြီးပြောပေမဲ့လည်းခန်းစားချက်တွေကပြောင်းလဲမသွားပါဘူးပြန်ရောက်တော့အတူနေတဲ့ကျွန်တော်ညီဝန်ခွဲကဒီနေ့မှပဲထူးထူးဆန်းဆန်းဆိုသလိုဆရာကြီးအပြင်နေသွားလာကြည်လားလို့ပြောင်းချင်နောက်ချင်သလိုလေးတန်မျိုးနဲ့တိုက်ခတ်နေဝင်ဝင်ချင်းပဲလှမ်းပြောတယ်သူ့အနေနဲ့ဆယ်နှစ်လောက်ကြီးတဲ့ကျွန်တော်ကိုအရင်ကဒီလိုလေးတန်နဲ့တခါမှမပြောဘူးသူကပုံမှန်အတိုင်းဒီလိုပဲပြောလိုက်တာကိုကျွန်တော်ကကိုဘသားကိုလက်ပြမလုံတာလည်းဖြစ်နိုင်ပါတယ်ကျွန်တော်မှစိတ်တရားဖို့ရှုပ်ထွေးလေးလံသွားတာနဲ့သူ့ကိုဘာမှပြန်ပြောမနေနိုင်ပဲမချိပြုံမဲ့တစ်ချက်ပြန်ပြုံးပြလိုက်နိုင်တယ်။နောက်တော့ဝစ်စားတော့မလဲတော့ပဲအိယာလေးဝင်လှဲနေလိုက်တယ်။မျက်လုံးကိုမှိတ်ပြီးစိတ်တွေကိုပြန်စူးစီးဖို့ကြိုးစားနေတုန်းမှပဲ။ကျွန်တော်မိန်းမစီရဗီဒီယိုကောဝင်လာခဲ့တယ်။ဒီနေ့ကသူဗီဒီယိုကောခေါ်လေးရှိတဲ့နေ့မျိုးမဟုတ်ဘူး။ဘာလို့ဒီနေ့မှလဲကွာလို့တွေးရင်းနဲ့မကင်မဲနေဖို့စဉ်းစားလိုက်သေးပေမဲ့ပေးစရာဘာအကြောင်းပြချက်မှတွေးမရတာနဲ့ကင်လိုက်တော့တယ်ကျွန်တော်မျက်နှာကိုမြင်တာနဲ့နေမကောင်းလားလို့မိမအတမ်းမိတယ်မဟုတ်ပါဘူးအလုံနဲ့နဲ့ပင်ပန်းလို့ဘာလို့လိန်လိုက်ပြီးပြုံပြုံရွှင်ရွှင်ဖြစ်ဖို့ကြိုးစားပေမဲ့မအောင်မြင်မှန်းကိုဘသားကိုတိလိုက်တယ်ဟိုစကားဒီစကားလေးတွေနည်းနည်းပါးပါးပြောပြီးခဏနေတော့ဘာမှကြိုတင်အရေးလက္ခဏာပြတာမျိုးမရှိပါပဲနဲ့ကျွန်တော်မိမအထငိုတော့တာပဲဘာဖြစ်လို့လဲအလုံးမဆင်မပြေလို့လားတယောက်ယောက်တစ်ခုဖြစ်လို့လားဆိုရဲမေခွန်းနေကိုလည်းခေါင်းမဲရမ်းပြပြီးငိုမြဲတိုင်းငိုနေတော့တာပဲနောက်တော့အဲ့လိုမလုံးနဲ့လေတယောက်တနေရာစီနေနေရတာဘာမှမသိရရင်ကိုကကြီးမှဘယ်လိုလုပ်စစ်အေးနိုင်မှာလဲဆိုပြီးပြောတော့မှဘာမှမဟုတ်ပါဘူးအိမ်မက်မက်လို့ပါလို့ပြောတယ်ဘာအိမ်မက်လဲဆိုတော့ဘာမှမဟုတ်တော့ပါဘူးအခုငိုလိုက်တော့ပေါ့သွားပြီအလုတ်ပင်ပန်းနာနဲ့မဆွေးရှင်းလာနဲ့ပေါင်ပြီးတော့ရောက်တောင်ရောက်တေလျှောက်တွေးငါစိတ်ဆွဲပြီးပေါက်ကြရတယ်မတားဖြစ်မှာပါလို့ခက်ရရပြုံရင်းဖြေတယ်လင်မယားချင်းဆိုတော့သူပြောတဲ့စကားအမှန်တဝက်ဒါမှမဟုတ်သုံးပုံတစ်ပုံလောက်ပဲပါတယ်ဆိုတာကျွန်တော်ခံစားမိလိုက်ပါတယ်ဂျာမင်းသူ့မှာဝမ်းနည်းစရာတခုခုရှိနေတာဆိုရင်ကျွန်တော်ကိုဖုံးခွဲထားစရာအကြောင်းမှမရှိပဲခါတိုင်းလည်းအလုပ်ကိစ္စပဲဖြစ်ဖြစ်သူ့မိသားစုကိစ္စသူစိတ်ပင်ပန်းရတာတွေပဲဖြစ်ဖြစ်အားလုံးကျွန်တော်ကိုပြောပြနေကြပဲဦးကျွန်တော်ကြောင့်များလားမဟုတ်တော့ပါဘူးကျွန်တော်နဲ့မိုးဆွေအကြောင်းကိုသူ့အနေနဲ့ကသိဖို့မပြောနဲ့ရင်းမိစရာအကြောင်းတော့မှမရှိတာပဲမဟုတ်ဘူးလားသမားမဟုတ်မိမတွေမှာယောက်ျားခြေလန်းပြက်နေရင်အလိုလိုတည်နိုင်တဲ့ဆက်ထမအာယုံမျိုးရှိတယ်ဆိုတဲ့စကားကတကယ်မှန်နေလို့များလားအရှင်ကမော်ပကြီးကားထဲမှာသူနဲ့နှစ်ယောက်တည်းပြောရွှင်ခဲ့ရတဲ့နေ့ရက်တွေကိုကောင်းကင်ဘုံလို့တင်စားမယ်ဆိုရင်သူ့ဝန်နှမ်းပြီးတဲ့နောက်မှာကျွန်တော်ဟာတားမြစ်ထားတဲ့အစိတ်သီးကိုစားလိုက်မိလို့အေဒင်ဥယင်ကနေမောင်းထုတ်ခံလာရတဲ့သူလို့ဖြစ်သွားခဲ့တော့တယ်အစန်းတကျရေမတင်စားပဲရိုးရိုးရှင်းရှင်းပြောရရင်တော့သူနဲ့မနမ်းမိခင်အချီဘာစီးကိုမှမကြော်ရသေးလို့လွတ်လပ်ပေါ့ပါနေတဲ့စိတ်ဟာစီးကိုကြော်လိုက်မိပြီးတဲ့နောက်ကျမှငါကအိမ်တော်တယ်ပါလားဆိုရဲကိုယ့်ရဲ့လက်တွေ့ဘဝအမှန်ကိုပြန်သတိရသွားပြီးဘာဆက်လုပ်ရမှန်းမသိလို့စိတ်ညစ်ညူးသွားတဲ့သဘောပါပဲဒီလိုပြောလို့သူနဲ့တွေ့ခြင်းစိမ့်ရှိတော့ဘူးလားဆိုတော့လည်းမဟုတ်ပြန်ဘူး
အခုဆိုရင်သူ့ကြောင့်တွေးမိတဲ့အခါအရင်လိုကောင်းကင်ဘုံဆန်တဲ့ရင်ခေါ်မှုမျိုးမရတော့ပဲပင်လေချမ်းပြင်အောင်ရောက်သွားတယ်လို့အတွေးတွေလေးပင်သွားပေမဲ့လေကျွန်တော်ဟာသူ့ကိုအရင်ကထက်တောင်တွေးချင်းစိတ်ပြင်းပြလို့နေပါသေးတယ်ဒါပေမဲ့သူ့နံပါတ်ကိုနှိပ်ဖို့အတွက်ဖုန်းကိုဖွင့်လိုက်တိုင်းငိုနေတဲ့ကျွန်တော်မိမမျက်နှာအတွေးထဲမှာပေါ်လာပြီးလက်တွေကအလိုလိုရပ်တန့်သွားတော့တာပဲလက်တွေကြကြစဉ်းစားကြည့်ရင်ကျွန်တော်မိမမှာဆက်ထမအာယုံမရှိရင်တော့ကြံခဲ့တဲ့ရက်တွေတုန်းကကျွန်တော်ကမိုးမမြင်လေမမြင်ဖြစ်နေပြီးသူနဲ့ရှိတဲ့အချိန်ကိုနှစ်ယောက်တည်းလို့အမြဲချင်နေခဲ့မိပေမဲ့လဲတဲ့လူနေရဒဝိုက်မှာကျွန်တော်တို့ကိုဘယ်သူမှမစုံမြင်သွားနိုင်ခဲ့တာပဲအဲ့လိုမြင်သွားတဲ့အချိန်မှာမိမရဲ့တငယ်ချင်းတွေလည်းပါနေနိုင်တာပဲအဲ့ဒီကနေတဆင့်မိမစီကိုတည်င်းရောက်သွားနိုင်တာပဲအိမ်ကညီဝမ်ခွဲကတော့ကျွန်တော်အပြစ်နေသွားနေတာကိုမိမစီအတို့အချောင်လှမ်းလို့မှမထင်ဘူးအဲ့လိုလိပ်ပြာမလုံတဲ့အတွေးတွေကြောင့်သူ့ဖုန်းနံပါတ်ကိုမနှိပ်မိပဲမိမစီကိုပဲနေကောင်းရဲ့လားလို့ဘာလို့လို့ message လေးတွေပို့ဖြစ်သွားတယ်။မိမကကျွန်တော် message တွေကိုအားရနဲ့ reply ပြန်ပေးမယ်။အလုံးမအားသေးဘူးဆိုလို့ video call တော့မပြောဖြစ်ကြဘူး။အဲ့လိုမိမနဲ့မျက်နှာချင်းဆိုင်စကားမပြောရသေးတော့စိတ်မအေးနိုင်ဖြစ်နေမိတာနဲ့သူနဲ့အဆက်အသွယ်ပြတ်သွားခဲ့တယ်။သူကလည်းကျွန်တော်စီဖုန်းမဆက်ဘူး။မိမရဲ့ငိုနေတဲ့မျက်နှာနဲ့လိပ်ပြာမလုံတဲ့အတွေးတွေကကျွန်တော်လက်တွေကိုတပတ်လောက်ပဲကြားထားနိုင်ခဲ့ပြီးအဲဒီနောက်မှာတော့သူ့နံပါတ်ကိုနှိပ်ချနေတဲ့လက်ချောင်းတွေကအနံ့ရသွားခဲ့တယ်။ဒါပေမဲ့တစ်ဖက်ကနေပြီးအိမ်မက်ဆိုးဆန်နဲ့ဆက်ပိတ်ထားပါတယ်ဆိုတဲ့အတန်ကိုပဲကြားလိုက်ရတယ်။စိတ်ထဲမှာအခြေအနေကိုရိပ်မိလိုက်သလိုရှိပေမဲ့ဘက်ထရီကုန်နေလို့နေမှာပါအလောက်ကိစ္စရှိလို့ဖုံးပိတ်ထားတာဖြစ်မှာပါတို့လို့အတွေးတွေနဲ့ကိုကုတ်ကိုအကြောင်းပြချက်တွေပေးပြီးခေါ်ကြည့်နေခဲ့မိတယ်။အစပိုင်းမှာ3-4နာရီကြာတခါနောက်တော့တနာရီကြာတခါကနေအယူအမှုဇက်တိုင်းနှိမ့်နေမိတဲ့အဆင့်ထိရောက်သွားခဲ့တယ်။ဒါပေမဲ့ကြိုပြီးရိမ့်မိနေခဲ့သလိုပါပဲသူ့ဖုန်းကပြန်ပွင့်မလာတော့ပါဘူး။သူနဲ့နန်းပြီးပြန်လာခဲ့တော့ကောင်းကင်ဘုံကမောင်းထုတ်ခံရသလိုခံစားခဲ့ရတာဆိုရင်သူ့ဖုန်းကိုဆက်လို့မရတော့တဲ့အချိန်ဟာအရှင်လက်လက်ငရဲကြသွားသလိုပါပဲ။ဒီတော့လေကျွန်တော်မှလုံလို့ရတာတခုပဲရှိပါတော့တယ်။အဲ့ဒါကတော့ဖြစ်ချင်ရာဖြစ်သူနဲ့တွေ့ရနိုင်တဲ့နေရာကိုလူကိုယ်တိုင်သွားရှာဖို့ပါ။အလွတ်ရောက်နေတဲ့လမ်းကြားလေးကိုချိုးဝင်ပြီးသူနဲ့ထိုင်နေကြဘားဆိုင်တွေကိုယင်တထိတ်ထိတ်နဲ့ဝင်သွားခဲ့မိတယ်။ဆိုင်ထဲမှာသူရှိမနေပါဘူး။ကျူတင်မျောလင်းထားပြီးသားဆိုပေမဲ့ဘားဆိုင်လေးထဲမှာရုတ်တရက်မှောင်ကျသွားပြီးအယားယားဝေဝါးသွားသလိုပါပဲအဲဒါကြောင့်ဆိုင်ဝင်တန်းတယောက်ကျွန်တော်ရှိမှလာရက်ပြီးအကို့အတွက်စာအကို့နဲ့လာနေကြအမပေးခဲ့တာလို့ပြောနေတာကိုအတော်လေးကြာမှသတိထားမိလိုက်တယ်နောက်တော့ကိုဘသားကိုဘာလုပ်လို့လုံးမိမှမသိပဲတုံရင်နေတဲ့လက်တွေနဲ့စာကိုဖြွင့်လိုက်တယ်စာမတို့ဆိုရင်စာလုံးမပါသလိုဏိဒန်းနေပါလေမပြောထားပဲသူစကားပြောနေကြပုံစံတိုင်းပြောချင်တာကိုပဲတန်ရေးထားတယ်ဘဝရဲ့99ရာခိုင်နှုန်းကဘာမှမတူကြတဲ့တာမန်နေစဉ်ဘဝကြီးပဲလို့ညီမတို့ထင်တယ်ကိုယ့်ရဲ့ဖြစ်တည်မှုတည်မြဲရေးအတွက်ရုန်းကန်တီးစောင့်နေရတဲ့ညီငွေစရာလက်တွေ့ဘဝကြီးပေါ့အဲ့ဒါကြောင့်မယ်လူတွေကနေရမျိုးမျိုးနဲ့အဲ့ဒီညီငွေစရာနေစဉ်ဘဝကြီးတွေကခဏပဲဖြစ်ဖြစ်လွတ်မြောက်နိုင်မယ့်နည်းလမ်းတွေကိုဖန်တီးယူကြတာပေါ့ပြီးတော့အဲ့ဒီလိုလွတ်မြောက်ခွင့်ရတဲ့အခိုက်အတန့်တွေကိုအမှတ်တရအနေနဲ့သိမ်းဆဲထားတတ်ကြတယ်ဒါပေမဲ့တမင်ဖန်တီးလို့ယူရတဲ့အမှတ်တရအခိုက်အတန့်တွေထက်တန်ဖိုးကြီးတာကသူ့အလိုလိုဖြစ်လာတဲ့ထူးခြားတဲ့တိုက်ဆိုင်မှုလေးတွေပဲလို့ညီမကတော့ယူဆတယ်စကြဝဠာကြီးစတင်ခဲ့သလိုတက်ရှိတွေစတင်ဖြစ်ပေါ်လာခဲ့သလိုအကူနဲ့ညီမဆုံခဲ့ကြသလိုပေါ့အဲဒါကြောင့်ညီမလောဘကြီးခဲ့မိတယ်အကူနဲ့ညီမဆုံခဲ့ရတဲ့စမ်းကြယ်တဲ့တိုက်ဆိုင်မှုကိုပို့ပြီးရှေ့ကြတဲ့အချိန်အပိုင်းခြားလေးဖြစ်အောင်ဖန်တီးကြည့်ခဲ့မိတယ်တယောက်နဲ့တယောက်လက်တွေ့ဘဝအကြောင်းဘာမှမေးခွန်းမထုတ်ပဲတရားလွတ်လပ်နေတဲ့ဆက်ဆံရေးတစ်ခုအဖြစ်နဲ့ပေါ့ဒီလိုနည်းနဲ့ညီမတို့နှစ်ယောက်စုံတဲ့အချိန်တိုင်းညီငွေစရာလက်တွေ့ဘဝကြီးတွေကလွတ်မြောက်နေနိုင်မယ်မဟုတ်လားအကိုကလည်းညီမကိုမေးခွန်းနေမထုတ်ခဲ့တဲ့အတွက်ညီမဖန်တီးခဲ့တဲ့အတိုင်းအောင်မြင်ခဲ့တယ်လို့ပြောရမှာပေါ့ဒီအခိုက်အတန့်တွေကတဘဝလုံးစာအမှတ်တရတွေလည်းဖြစ်နေတော့မှာပါဒါပေမဲ့ဒီလိုအခိုက်အတန့်တွေဆိုတာအမြဲတမ်းမတည်မြဲနေနိုင်ဘူးမဟုတ်လားအချိန်တန်ရင်ညီငွေစရာနေစဉ်ဘဝကြီးတဲကိုညီမတို့ဟာတနည်းမဟုတ်တနည်းနဲ့ပြန်ရောက်သွားကြရမှာပဲညီမတို့ရဲ့စမ်းကြယ်တဲ့အခိုက်အတန့်လေးဟာ
အကိုညီမကိုနမ်းလိုက်တဲ့အချိန်မှာပဲအဆုံးသတ်သွားခဲ့ပါပြီ။ဒီလိုပြောတာအကိုကညီမတို့ရဲ့ဆက်ဆံရေးကိုဖျက်ဆီးပစ်လိုက်တာဆိုပြီးပြစ်တင်တာမဟုတ်ပါဘူး။ဒီလိုစတင်တဲ့တွေးဆမှုဟာအချိန်တရင်ဒီလိုအခြေအနေကိုပဲစိုက်မှာပါပဲ။ဒီကနေဆက်ပြီးရှေ့ဆက်မယ်ဆိုရင်ညီမတို့နှစ်ယောက်ကြားမှာတယောက်နဲ့တယောက်မိခွန်းနေမထုတ်တဲ့ဆက်ဆံရေးမျိုးဆက်ရှိနိုင်မှာမဟုတ်တော့ဘူး။တယောက်ကြောင့်တယောက်သိဖို့ကြိုးစားရတော့မယ်။တယောက်ကိုတယောက်ချီနှောင်မိကြတော့မယ်။နောက်တော့ညီမတို့နှစ်ယောက်ကြားကစမ်းကြဲတဲ့အခိုက်အတန့်လေးဟာလဲတာမန်အမှတ်တရအဖြစ်ပြက်တစ်ခုအဖြစ်အဆင့်ရော့ကျသွားတော့မှာတန်ရောစင်နေပို့ကောင်းပို့လာနိုင်ပေမဲ့ညီမဟာလဲအကိုအတွက်စမ်းကြဲတဲ့ကောင်မလေးအဖြစ်ကနေညီငွေစရာနေစဉ်ဘဝတွေကတာမန်မိန်းမတရဖြစ်သွားတော့မှာပဲအခက်မသိရင်ညီမကိုယ်တိုင်ကတော့အကိုအတွက်ညီငွေစရာမိန်းမတရဖြစ်ရင်ဖြစ်သွားအောင်မှာဒီတော့ညီမရှေ့မဆက်ဖို့ပဲဆုံးဖြတ်ခဲ့တယ်အကိုမညံနေမှာတသက်လုံးအတွက်စမ်းကြဲတဲ့အခိုက်အတန့်လေးတွေကမိန်းကလေးတရားဖြစ်နေအောင်ပေါ့ညီမရဲ့စိတ်ကူးရင်ဆန်ပြီးလောဘကြီးမှုကြောင့်အကိုမှာထိခိုက်ခံစားခဲ့ရတာတွေများသွားခဲ့ရင်တော့တောင်းပန်ပါတယ်။ဘာကြောင့်လဲဆိုတော့အကိုဘဝအကြောင်းကိုမသိဘဲညီမရဲ့ဖန်တီးမှုတွေအကိုကိုဆွဲသွင်းခဲ့မိတာမဟုတ်လား။ဘာဖြစ်ဖြစ်ညီမတကယ်ပဲပျော်ခဲ့ရပါတယ်။အဲ့ဒီအတွက်ကျေးဇူးလက်တင်ပါတယ်။ဆာကဒီမှာပဲဆုံးသွားတယ်လက်မှတ်တွေပါရမပေါ့။စာဆုံးသွားတော့ခါတိုင်းသူ့စကားတွေကိုနားထောင်ပြီးရင်ဖြစ်နေကြအတိုင်းပဲကျွန်တော်မှငောင်ပြီးကြံနေရစ်ခဲ့တယ်။ခေါင်းထဲမှာဗလာကြီးတက်တက်ဖြစ်နေခဲ့ပြီးအိမ်ကိုဘလို့ပြန်ရောက်လို့ရောက်မှန်းတော့မသိခဲ့ဘူး။နောက်နေ့အိယာနိုးလာတော့အုံနောက်ကနေနဲ့ပြန်အလုလုလာပြီးဖြစ်ခဲ့တဲ့အကြောင်းတွေကိုဖြည်းဖြည်းချင်းပြန်စဉ်းစားမိတယ်။သူ့စာကိုနောက်တစ်ခေါက်ထပ်ဖတ်တယ်။ပထမ5မိနစ်မှာသူနဲ့နောက်ထပ်တွေ့ရမှာမဟုတ်တော့ဘူးဆိုပြီးဝမ်းနေတယ်။နောက်5မိနစ်ကျတော့ဒီကောင်မလေးငါ့ကိုကစားသွားတာပဲဆိုပြီးဒေါသထွက်တယ်။နောက်ထပ်5မိနစ်ကြာတော့ရှေ့ဆက်လို့လည်းပြဿနာကြီးကြီးလာဖို့ပဲရှိတယ်လို့ကိုကိုကိုတရားချပြီးစိတ်သက်သာရရှာတယ်။ဘာပဲဖြစ်ဖြစ်စိတ်ထဲကလေးပင်မှုကတော့ပြောင်းမသွားခဲ့ပါဘူး။နောက်ရက်ကြာတော့သူ့အကြောင်းမတွေးမိအောင်ကိုစိတ်ကိုထိန်းချုပ်ပြီးအချိန်အတော်ကြာပြစ်ထားခဲ့မိတဲ့အလုပ်တွေကိုပြန်လုပ်ဖို့ကြိုးစားရင်းသူ့ပြောတဲ့ညီငွေစရာနေ့စဉ်ဘဝကြီးတွေကိုပြန်ဝင်ခဲ့တယ်။ညကြတော့ကျွန်တော်မိမဗီဒီယိုကောခေါ်တယ်။သူအလုံးမှခွင့်တင်လိုက်တယ်။ရှေ့တစ်ပတ်တည်းအလဲပြန်လာမယ်တဲ့။အဲ့ဒီကြောင်ပြောတဲ့အချိန်မှာကျွန်တော်ပဲစိတ်မလုံလို့လားမသိဘူး။ကျွန်တော်မိမရဲ့အမှုရာကငါပိုင်နဲ့ကိုပြန်လဲသိမ့်ပိုက်ဖို့ကြွမြန်းတော်မူလာမယ်လို့ကြိမ်ဝါလိုက်တဲ့ဘယင်မတပားရဲ့အမှုရာမျိုးလိုပဲ။အဲ့ဒါကြောင့်နည်းနည်းလန့်သွားမိပေမဲ့ယောက်ျားတစ်ယောက်ရဲ့ပင်ကိုဗီဇအတိုင်းလက်စာဖြောက်ဆရာရှိတာတွေကိုလက်စာဖြောက်ရမယ်ဆိုတဲ့အသိတော်ဝင်လာခဲ့တယ်။ဒါနဲ့ပဲပထမဆုံးဇက်လန်းစတင်ရဖြစ်တဲ့ဖုန်းအဆုပ်လေးတွေကကျွန်တော်နံပါတ်ကိုဖြတ်ပြီးဖုန်းကိုအမိုက်သိမ်းတဲ့ကလေးကိုပေးပစ်လိုက်တယ်။ဒုတိယအနေနဲ့သူ့စာကိုနောက်ဆုံးတစ်ချိန်ဖတ်ပြီးမီးရှို့လိုက်တယ်။အဲ့လိုမီးရှို့နေတော့မှပဲခေါင်းထဲကအကျွေးတစ်ခုဝင်လာခဲ့တယ်။သူပြောသလိုဘဝရဲ့99ရာခိုင်နှုန်းကကိုယ့်ရဲ့ဖြစ်တည်မှုတည်မြဲရေးအတွက်ရုန်းကန်နေရတဲ့ညီငွေစရာနေစဉ်ဘဝကြီးဆိုပေမဲ့ကျွန်တော်တို့ဟာအဲ့ဒီလက်တွေ့ဘဝတွေကနေထွက်ပြေးလို့မရဘူးဆိုတဲ့အတွေးပါပဲလက်တွေ့ဘဝတွေကနေခဏအနာယူနိုင်တယ်အဲ့ဒီလက်တွေ့ဘဝကအခြေအနေတွေဆိုးရွားလာတဲ့အခါလက်တွေ့ကြတဲ့နည်းလမ်းတွေနဲ့ပြင်ဆင်ဖို့ကြိုးစားနိုင်တယ်ဒါပေမဲ့ထွက်ပြေးချင်လို့တော့မရဘူးဘာလို့လဲဆိုတော့အဲ့ဒီလက်တွေ့ဘဝရဲ့လေးပင်လာတဲ့ window ဝင်ပိုးတွေကပဲနေကကဘာကိုဆွဲငင်ထားသလိုကျွန်တော်တို့ဘဝကိုဆွဲငင်ထားပြီးဥတီယာရှိနေစီလို့ပါအဲ့ဒီ window ဝင်ပိုးတွေကိုပြစ်ချပြီးထွက်ပြေးလိုက်တာနဲ့ကျွန်တော်တို့ဟာသူတခါပြောမှုတဲ့စကြဝဠာထဲမှာလှဲ့ပတ်စရာနေမရှိပဲဥတီရမဲ့လွင့်မျောနေတဲ့ဂျိုကြီးတစ်လုံးလိုဖြစ်သွားတော့မှာပဲအဲ့လိုရှင်သန်ရတဲ့ဘဝမျိုးဟာပိုင်ရှင်မဲ့အလောင်းဖြစ်နေတည်ဆုံရတာချက်တောင်စိတ်ပြည့်စရာကောင်းနေနိုင်တယ်မဟုတ်လားအလကားပါကွာကြောင်တောင်တောင်နဲ့စိတ်ကူးရင်တတ်တဲ့ကောင်မလေးတယောက်ကကစားသွားတာခံလိုက်ရတာကိုပဲတရားရသလိုလိုညံအလင်းပွင့်သလိုလိုတွေလျှောက်ပြောနေတာပါလို့ကျွန်တော်ကိုရည်ရင်လည်းခံယုံပါပဲ။ဒါမှကျွန်တော်တကယ်အဲ့လိုတွေးမိခဲ့တာပါ။ဒါကြောင့်ကျွန်တော်ဖုန်းထဲကသူ့နံပါတ်ကိုမဖြတ်တော့ပဲဒီတိုင်းပဲထားလိုက်တယ်။သူ့နဲ့များပြန်ဆက်သွယ်ရအောင်မလားဆိုရဲမျှော်လင့်ချက်နဲ့မဟုတ်ပါဘူး။နောက်တစ်ခါဘဝဝင်တော့ဝင်ပိုးတွေဖိစီးလာလို့ညီငွေစရာနေစဉ်ဘဝကြီးတွေကနေထွက်ပြေးခြင်းစိတ်ပေါက်လာရင်သူ့ဖုန်းနံပါတ်ကိုမြင်လိုက်တာနဲ့လက်တွေ့ဘဝနဲ့ကျွန်တော်ကိုကျွန်တော်ပြန်ပြီးဆက်သွယ်မိစေဖို့အတွက်ပါမင်းသက် February 16, 2023ဖတ်ရှုသူစေမြများစင်
ကျေးဇူးတင်ပါတယ်ရှင်ဆက်သွယ်ရန်ဖုန်းနံပါတ်ဒီအိမ်တော်ရေး